ရဲ့ဗီဒီယိုရိုက်ပြီးတော့တင်လိုက်မှာကတော့ဦးစင်းအကောင့်အတစ်စင်တနိုင်ငံလုံးတော့တည်တဲ့လောက်တော့မျက်မျက်တတာတိလိုက်ပြီးပါလိမ့်မယ်ဒါတွေကိုလည်းသက်ဆိုင်ရာအနေနဲ့အဲဒီမိုင်းလို့စီကိုဆက်သွဲပြီးတော့လုတ်ပေးလိုက်မယ်လို့ဦးစင်းမြင်ပါတယ်မှန်ပါဗျာဘာဖြစ်လို့လဲဆိုတော့ဦးစင်းတို့အနေနဲ့ကလည်းဟိုအမုန်းနဲ့ဟိုချင်းကတ်ထားတဲ့တာနာကိုစောင့်ရှောက်တဲ့အနေနဲ့ချင်းကတ်ထားကောင်းတယ်မှန်ပါဗျာတော်လိုက်မှန်ပါဗျာနော်တပည့်တော်အခုလိုပေါ့နော်ဟိုစိတ်ကတပည့်တော်80ခုနှစ်ကတပည့်တော်1080ခုနှစ်ကဖြူတယ်82ခုနှစ်မှာဖျားကြီးကိုဖြူတယ်တင်ကို89ခုနှစ်ကဖြူတယ်ဟုတ်တပည့်တော်အခု82ခုနှစ်မှာတပည့်တော်လာတောင်းမှန်နေတယ်ဩတောင်းမှန်တာတောင်းမှန်တာအခုအကျိုးဆောင်ကြီးကတောင်းမှန်နေလားကျူကျေအဲဟိုနဲ့အကျိုးဆောင်ဦးထေးဝင်းနဲ့အခုတာဝန်ယူဖြူဖြက်လိုက်တဲ့ဒီသူ့နာမည်နဲ့ဖြူရတဲ့ပုံလေးပေါ့အဲသူကလာပြီးတောင်းမှန်တောင်းမှန်တော့เออนี่อคู่มาตุ่ยล่ะ80คู่เนี่ยก็ผิวอ่ะ87แล้วนี่ไม่ตุ่ยได้งาอู82คู่จ้ามาลาตุ่ยตะบี้อ่ะไอ้นาคุยมานี่ล่ะตะบี้เราก็ล้ํามาได้มานี่ล่ะจัวเนี่ยเลกองล้ํามาได้มาคู่มาตุ่ยเลยสรุปอั้นออดอ่ะชี้ยิ้มပြောอ่ะนี่นูไม่โยตาโหลป่นเล่นไม่มีสิโหลไม่โยมาตาลุกขึ้นโหลนูอคู่ผิดตาโหลပြောอ่ะไอ้เนาะต้าวมันเนี่ยตะบี้เราอ่ะงารู้อ่ะတော့อคู่หาတော့ไตซ่าดิจีแม่ปုံไม่หู้မကြည့်ဘူးလေတပည့်တော်စော်ကားတာမဟုတ်ဘူးဖះကိုစော်ကားတာတပည့်တော်မကြည့်နဲ့ဘူးတပည့်တော်သာသနာကြီးအဲ့လိုမျိုးဒါစော်ကားမဲ့လူတွေညားလာရင်ပျက်စီးရည်ရဲ့အမတပည့်တော်ပြောနေတာကတော့ဒီလိုလှုပ်သွားတယ်လှုပ်သွားလို့ဒီထိုက်တန်တဲ့အပြစ်ကိုပြီးပေါ့ဒီဟာဒီလိုဒီလိုလှုပ်သွားတာဒီအပြစ်အဲ့လိုမှတပည့်တော်တို့ကတော့အဲ့လိုပေါ့ဦးစင်းတပည့်တော်ဟုတ်ပြောပါတပည့်တော်ရှောက်ချင်တာကဒီအခုဒီထဲကခုနတပည့်တော်ပြောသလိုပေါ့ဟုတ်ကဲ့ကြိုတဲ့တမောကဆာရှီဟောင်းနေတတ်မှုရှိတာပဲဒါဟောလူတွေပွင့်လင်းမြင်တာအောင်မပြွားဝါဘူးဒီမှာကြောင်းနေလဲအကျယ်ကြီးရှိတယ်ဟိုမထားဝါဘူးမပြွားဝါဘူးဘဒုမှလည်းဟိုအဖူးမခံဘူးဆိုတာတွေကတပိတော့ခံစားချက်နဲ့ပြောရင်ဒါရိုးသားမှုမရှိဘူးဒါလို့လောက်ရတယ်အမှန်တကယ်ရိုးသားရင်ဟိုမှာဟိုကလုံချုံရေးရဟိုတိမဖြစ်ဘူးလားရဲခေါ်လို့ရတယ်ဒါဒီဖျားတွေကဒါရတယ်ဒါရဒါထပ်ပါးပြန်ထည့်ရတာဒါသာသနာပူပွင့်ဟုတ်ဒီလိုရိုးသားခဲ့မယ်ဆိုရင်ပေါ့ဗျာအဲ့တော့တပည့်တော်တို့ကအဲ့လိုပေါ့ယူသားမှုမရှိဘူးလို့ပဲတပည့်တော်တို့ကတော့ခံစားရတယ်ပေါ့အေးအဲ့တော့ဘုံဘုံကလည်းတက္ကမကြီးမတ်တင်လာဦးမတ်တင်လာနော်မှန်ပါဗျာဦးစင်းစီကိုယောက်လာတဲ့အတွက်ဦးစင်းရဲ့စိတ်အရာပြောရင်တက္ကမကြီးယောက်လာလိမ့်မယ်ဆိုတာအဲ့ရကြည့်လိုက်တဲ့ဦးစင်းစိတ်မှာခံစားမိပါတယ်ဘုံလို့ဆိုဦးစင်းကပါပြောတာနာအတွက်လုပ်နေတော့ယောက်လာလိမ့်မယ်ပေါ့ဒါပေမဲ့ဆရာတော်ဥပမောက္ခနေတော့အင်အားနဲ့အဖွဲနဲ့လာခဲ့ကြတယ်ဒါဥစဉ်လဲမြင်တယ်တနိုင်ငံလုံးတိကောင်းတိမယ်တိရမလဲတိမယ်ပြောကျင်တာကအခုဒကမာကြီးကတယောက်ထဲလာတာဒကမာကြီးတယောက်ထဲစိတ်ဆိုးစိတ်ကောက်ပြီးတော့ပြောကျင်တာပြောနေသလိုကျန်တဲ့ဒကမာကြီးရဲ့အင်အားပေါ့ခဏကုဆိုးကြီးတို့ကျန်တဲ့လူတွေဆရာတော်စီကိုတွားခဲ့စဉ်တော့လို့ပြည့်ပြည့်စုံစုံနဲ့အလုပ်လုပ်ပါလို့တပည့်တော်ကဆရာတော်ရှာပေးတာသူဆိုတော့ဘယ်နေရာတိတိကျကျမှာရောက်လာခဲ့ခြင်းအကြောင်းကဒီလိုပြောတာတပည့်တော်ရှောက်ပါအောင်မယ်တပည့်တော်ကအပိုင်းတောက်ရတာဒီနားကဟိုတော်တို့အမိုင်းဒီဗီခေါ်တာပေါ့ဟိုရေကူးအတန်နဲ့တာတာအဲ့ဒီမှာအရင်တော့ဟိုတင်းပေါ့ဒီရုံးမှာပေါ့သူဆက်ပါညာအဒီအတန်နှွင့်နဲ့ဆက်ဒီကင်မရာမင်းပေါ့အကုန်လုံးတဲ့အရာရှိတယောက်ပေါ့အညီကဟိုပင်စင်သွားပြီပေါ့ခင်ညွန်းတို့လက်ထက်တည်းကသူတို့ကအတူတူမှတ်တမ်းနေတင်ပါရိုက်လာတယ်အဲ့ဒါနဲ့ဒီလိုပဲကျွန်တော်ကပြောဟာ तू ကလည်းအဲ့ဒါအဝေါ်စရာကြီးပေါ့ तू ကလည်းအဲ့ဒီအငယ်ကြီးကလည်းကျွန်တော်တို့တနက်ပင်ဟိုမင်းရွာသားဟုတ်အဲ့နာမည်ပြောရဦးမြတ်သားဟုတ်ပြီ။ဒါက60ကျော်ပြီ။လူပြိုကြီး။အဲ့ဒါအမလိုင်းပေါ်မှာဟိုဖုံဖုံပုံဆရာတော်ပုံနေလို့တွေ့တော့ဒီကိုသွားပြီးရှောက်ပြပါတဲ့။အဲ့ဒါပြောတော့တပည့်တော်ကလာတာလာတာမသိလဲမသိဘူးဆရာတော်နဲ့ဟိုတွေ့မလားဖုန်းနံပါတ်တွေသူကရှာပေးတယ်။ရှာပေးတော့နှစ်ခုလုံးကဆက်မရအောင်ဆက်မရတော့အရင်ဆုံးဆရာတော်ကိုရှောက်တပည့်တော်တို့ရှောက်ချင်လို့ဒီလိုဒီအကြောင်းလေးကိုဆရာတော်အကြောင်းမှရှိလားဘာလဲသူကအရင်ဆုံးအမှန်အဲ့လိုကလာခဲ့ရင်တော့ကောင်းတာ။အဲ့လိုမဟုတ်တော့သူကအမကလည်းရန်ကုန်ရောက်တော့တပည့်တော်ကလည်းအလုတ်ကအားလာတော့မဟုတ်ဘူးကဲအမဟိုရှိမရှိတော့မသိဘူးဟိုမရှိဘူးဆိုရင်လည်းအဆက်တလေတစ်ခုရလာမယ်ဆိုပြီးတော့ရောက်လာတယ်တက်တက်ဆိုင်ဆိုင်ဆရာတော်နဲ့အခုဟာတွေ့တာအဲ့လိုဖြစ်သွားတာအဲ့လိုဖြစ်သွားတာအေးဘူးဘုဘမှာဆိုဘယ်မှာတော့ဟိုဘယ်တော့တောင်မှမှာအမလိုက်နေရပါတယ်မင်းနေစားဆိုင်မှာကြော်ရတယ်ဆရာတော်မတွေ့အကြောင်းဟိုဆရာတော်ဗုဒ္ဓကိုရင်အကြောင်းလို့ဆရာလာမှန်ပါဒီပြာလာမှာဒီဘက်ကိုပြန်ဝိုက်ယူတိုးခေရောက်မှာပြန်ဝိုက်တော့ဒီတပည့်တော်စီမှာရေလန်လာပို့တဲ့ကောင်လေးကအဲ့တိုးကိနောက်လာမှာလေသူကဟိုအပိုင်းဆက်ယုံနဲ့မိတယ်ညောင်းနေတာဟုတ်အဲ့မှာနေတော့သူကနေတော့အဲ့ဒါသူပါလိုက်ရှာပြီးမယ်ဆိုသူ့အမျိုးသမီးနဲ့တငယ်ချင်းနဲ့စိတ်နဲ့ပြန်နေဟိုဓမ္မစကြာအဖွဲ့တွေရောဘာသာရေးသမားတွေကိုစုံစမ်းတော့မှအဒီနာပဲတဲ့ဆိုတာသူကိုယ်တိုင်မှဆိုင်ငယ်နဲ့လိုက်ရှာပြီးတော့ဒီအဝအထည်အောင်
ดีว่าเส้นเนี่ยว่าที่อ่อนไล่ผู้บีร่าอายาบีรู้มาใช้โมเลตุยบีตัวเราไม่ตัวเบียงว่าละอาจารย์ยาวละผมว่าสมัยที่เราชาไม่ตุยมาเลยพ่อขอเกเรสก็พ่อขอเกสุราพ่อรู้ขอเกไงนี่กูรู้บ่เนาะเช็คมาเช็คมาเล่นเล่นเบียวอันนี้เนาะที่พี่เราด่าด่าโยต้าต้องมาเงี้ยเบียวบ้างที่พี่เรารู้อยู่อะไรเส้นเอเส้นเอเราหูตัวไม่สูงแลนซี่ซาซี่ปัญญาไอ้เราอ่ะไอ้อันเนี่ยจะดีเสียเราทีโอ้อะไรจ้ะก็คือยูไม่ใส่ละเอาเด้ถ้าจะเนี่ยดีหาวตูลุชิอ่ะลงมั้ยตะบี้เราสู้เลยนะตูลุชิอ่ะลงมั้ยยัวตาอ่ะบดุมาดีหาวอกงยะขันมีพอทุบมาหมูไล่มาหมูดีเยเจ๊เนี่ยลงอ่ะเราเปาะบองตะเกเลยอกูอ่ะไอ้โหลไปขึ้นเนี่ยบดุมาอกูตูอ่ะพ้งๆชิดดิไงเนี่ยดีซีตาเวล่ะตะบี้เราตะโกนนายตาไอ้เจ้าอ่ะตะบี้เราอภิหนีแก่ได้เจ้าไอ้เจ้าอกูอ่ะอะตะโกนนายตาเวตะบี้เราแหละตะบี้เราตะกองเสียตะกองนายตะโกนนายมาเวชิดดิยัวลูกเนี่ยไม่คันนะจ่งโหเจ็งโหนี่จ้ะยีนเนี่ยมาไม่คันซ้าไหนซะผิวเลยอ่ะခုချိန်ထိပဲဘလို့လောက်သွားတာလဲပါဝါကောင်းအားပါဝါကောင်းအားကောင်းလားဆိုဇွားတဝက်လောက်ကိုဖုံးအားတရားစခန်းရောက်လို့ရှိရင်အခုလိုအမျိုးသမီးတွေတနေ့9000နဲ့ပေးပြီးခေါ်ွားတာ14900ရောက်20ပါွားတယ်အဲရွာမှာအခုဖုံးကြီးရဲ့လဲဆိုပြီးလှုပ်လိုက်လို့ရှိရင်သူ့ဂေါ်ပကအဖွဲနဲ့အတိုင်းဝိုင်းရှိတယ်အခုရွှေမျိုးတွေရဲ့တောင့်လာပြီဆိုတော့ဘုံတော့ဖုံးကြီးကြွာကြွာလာတော့သူ့ရွှေမျိုးတွေဆွမ်းတော်ကတ်စရာမရှိဘူးဒါတပြီတော့အမှန်ကဆုံးနဲ့အပွင့်လင်းဆုံးပြောတာအေးဘူးတူတူဒါမေးတဲ့လူတိုင်းလည်းပြောတယ်အခုချိန်မှာရွှေမျိုးကတောင့်တယ်သူကကိုရအားနဲ့ဆွဲအားရှိရဲဆိုတော့တရားလုံးလိုကပါတယ်အမှန်သာပြောပြီမယ်လူတိုင်းနားမထောင်ရဲကြအောင်ရှင်းလားရှင်းလားပြောတာတပြီတော့လည်းဘူးမှမပြောဘူးစိတ်ဝင်စားရင်ပြောတယ်ဘယ်နေရာရောက်ရောက်စိတ်ဝင်စားရင်မပြောဘူးဘာသာနဲ့သာသနာအရေးလေအားလုံးဗုဒ္ဓဘာသာဆိုတဲ့လူတိုင်းအားလုံးတာဝန်ရှိတယ်ဖရာသာသနာကိုစောက်ရှောက်အောင်မလုပ်ပါဘုရားတပြီတော့တရားထဲစောက်ရှောက်လို့မပြီးပါဘူးဘုရားအရှင်ဖရာတို့လူယဟန်တန်ဃာတော်တွေမြတ်တယ်အမှန်တရားဘက်ကရက်တည်မယ်ဆိုရင်တပြီတို့သာသနာကြီးဒီဘက်အထွတ်ရှိတည်တတ်မှာပါဘုရားကောင်းပါပြီဒေါက်တင်လာကြီးရဲ့ကောင်းပါဘုရားဘုရားကတော့ပြောလို့ပေါ့ဓမ္မကြီးကိုမလုပ်ပါနဲ့လို့ဥစဉ်ကမတောင်းမှန်ဘူးလို့ကောင်းပါဘုရားဓမ္မကြီးလုံးတဲ့အလုပ်ကိုလုပ်ရမယ်ကောင်းပါဘုရားဒီပြဿနာကြီးအေးတော့မှန်ပါကိုကငိမ့်တဲ့စိတ်နဲ့လုတ်မှန်ပါခင်ဗျာဒီပြဿနာကြီးငိမ့်တော့ကိုကအေးတဲ့စိတ်နဲ့လုတ်မှန်ပါခင်ဗျာငိမ့်ပါစီအေးပါစီမှန်ပါစီဘုန်းကြီးပြောရနော်မှန်ပါခင်ဗျာဒီပါရပါစီဆိုတော့ဒီနေရာမှာတပည့်တော်အရှုံးပေးလိုက်ရမှာလို့ဘုန်းကြီးမြောက်မပေးဘူးမှန်ပါခင်ဗျာဟာတပည့်တော်ဆက်တိုက်ရမှာလားဘုန်းကြီးတွန့်တင်မှလည်းမဟုတ်ဘူးမှန်ပါခင်ဗျာဟုတ်တယ်နော်မှန်ပါခင်ဗျာအမှန်တရားအတွက်ကိုသွားတဲ့လမ်းမှာမှန်ပါခင်ဗျာတစ်စီစဉ်နေရှိရမယ်မှန်ပါနှစ်အဖွဲစည်းရှိရမယ်မှန်ပါခင်ဗျာဒီမဲ့တော့မှတ်တာနော်မှန်ပါခင်ဗျာနောက်ထိုက်တဲ့နဲ့ရောက်တဲ့နဲ့နေရာကိုရောက်အောင်မှန်ပါအခုကုစင်းစီကိုမရမကတော့ကုံသွားတဲ့အချိန်တွေကိုနှမျောမနေနဲ့ဟာတွေးရတဲ့တနာကြီးတနိုင်ငံလုံးကုစင်းပြောမှာပဲမှန်ပါမှန်ပါခင်ဗျာမှန်ပါဟုတ်တယ်နော်ကုစင်းကလည်းဟိုခုနလိုဒီမြန်မာနိုင်ငံမှာရှိတဲ့ဘိုးတော်တွေ၊ဂိုင်းတွေ၊နတ်တွေဘိုးတော်တွေတာနာကိုဖျက်ဆီးတဲ့အတွင်းဖျက်ဆီးတဲ့လူတွေဒါအခုဆိုရင်ဖျားတွေဖြိုးရဲဆိုတာအပြင်ဖျက်ဆီးတာပေါ့မှန်ပါခင်ဗျာဆိုတော့အဲ့လိုပုံကူတွေကိုဥစဉ်တို့အနေနဲ့လည်းအားပြီးလို့မရဘူးမှန်ပါခင်ဗျာဆိုတော့ဒါပေမဲ့ဆရာတော်ဥစဉ်နီးမှာဥစဉ်နဲ့ယဉ်နီးလို့သူ့ကိုဥစဉ်ကချော့ဖို့ဒကမကြီးကိုချော့ဖို့မဟုတ်ဘူးအမှန်လမ်းပေါ်မှာဖြစ်နေတဲ့မာနနဲ့ဒေါသနဲ့လောဘနဲ့ပညာအဲ့ဒါကိုအမှန်နဲ့ဥစဉ်ကလွတ်မြောက်စေချင်ပါလားမှန်ပါခင်ဗျာမှန်ပါခင်ဗျာနောက်ဆုံးဒကမကြီးဥစဉ်ဒကမကြီးတော့နောက်ဆုံးပြောလိုက်မယ်ကိုတည်သွားရင်တော့အဲ့ဆွဲကြီးတော့မကြံစီနဲ့မှန်ပါခင်ဗျာမှန်ပါခင်ဗျာမပင်မန်းစီနဲ့မပင်မန်းပါခင်ဗျာဖြစ်တာတွေပြီးခဲ့ပြီမှန်ပါခင်ဗျာตู่ไต่เนี่ยตุกันตุค้านมาตูเนี่ยงเย้มิ้นเนี่ยရှင်ตูเนี่ยตะจามิ้นเนี่ยရှင်ตูตีโลยะหันนาสรเอาห้มหุสรตูลุ่นเนี่ยอมุยาตูอเปมามามาครับลุอัจฉะมาลุอัจฉะงาลุ่นชินเนี่ยลุ่มเลยพญาตานาโอฉีมั่วปิโลไม่อยากูครับครับครับเนาะตูอฉิไอ้ไตนี่โอเปลี่ยนจี้พี่รอมาหรอมะล่ะคุณน่ะโหอุซินเนี่ยเมษีกูรอตะบ้ากอุยวดะอะลุขอเดตูสาวจี้ช่องเนี่ยเน้นไล่ดอตุ้มหาพระยาสาตยาสาไอ้โหลเอามะลาบ่เสียรอตะแกกูใส่ไม่ก้องผิดแค่เลยครับๆดาอุซินโนษานาหูซาบิซิซียุงนาอุซินเนี่ยเมษวยเดียวเอเสียรอเนี่ยดกายิ้นเดียวไอ้มอมาตูก็รอดีตอดมัตติเมชุเวจังกูครับๆตะแกยันนาห่มหมกซาไอ้โหลเสียได้สรอุซินโนตูอ่ะเปลี่ยนงามาเปล้อดูเวดาเราอุซินบะตักกะตูอ่ะเปล้อราไม่ออกป่าวตะบี้รออุซินนี่หลุดดาหูอุกกะอีเออุกูตะจีน้าเลยมะล่ะน้าเลยบาเลยพะยาหูလောက်ထားတော့မှန်ပါမယ်လို့လောက်ရက်ကတော့ကြမ်းလို့နေဟုတ်တယ်နော်အခုလဲဆရာတော်ဖရာတဲ့တာတော့မှန်ပါလိမ့်မယ်ဖရာဖြူတာတော့ကြမ်းလွန်းသွားပြီလို့ပြောပါမယ်ဟုတ်ပါပါဖရာနော်ဟုတ်လားဒီမှာကပြောအောင်ဘယ်လိုမျိုးလဲမှန်ပါဖရာသာသနာပြုတယ်ပြုတယ်ဆိုတာဖရာဟောနဲ့အညီအနတ္တနဲ့ပျက်စီးနေ